ံကင်းကွာချမ်းသာရပါလို၏စိတ်ဆင်းရဲခြင်းကင်းရပါလို၏အာနိကောအမိကိုဆင်းရဲခြင်းကင်းရပါလို၏ဒုက္ခအတနေကုဝံကုတာကုခန္ဓာချမ်းသာစွာမွေးမြူနိုင်ရပါလို၏ကျွန်ုပ်၏မိဘနှစ်ပါးဆရာသမားအားလုံးညာတကာမိတ်ဆွေအားလုံး